မင်္ဂလာပါကျွန်တော်ဥဒ္ဒမော်ဖိုတိုဂရာဖီကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ပြခြင်းတဲ့ tutorial လေးကတော့ကျွန်တော်တို့ Photoshop ကိုအသုံးပြုပြီး color correction လုပ်တဲ့နေရာမှာ orange and teal effect ကိုဘယ်လိုလုပ်သလဲဆိုတာလေးကျွန်တော်တင်ပြပေးပါမယ်အဲ့ဒီတော့ဒီပုံကကျွန်တော်တို့ after effect ဖြစ်ပါတယ်ဒါက before ပါဒါက after ပါအဲ့တော့ဒါကနောက်တစ်ပုံမှာဒါက after ဖြစ်ပါတယ်ဒါက before ပါဒါက after ပါ okay ကျွန်တော်ဒီလို color correction ရအောင်ကျွန်တော်ဘယ်လို Photoshop ထဲမှာပြုပြင်သွားလဲဆိုတာလေးဆက်လက်တင်ပြပေးပါမယ်ဒီပုံလေးကိုလည်းကျွန်တော်အောက်က link မှာပေးထားပြီးတော့ download ရယူပြီးကျွန်တော်လေ့ကျင့်နိုင်အောင်link ထည့်ပေးထားပါတယ် download ရယူလေ့ကျင့်နိုင်ပါတယ် okay ကျွန်တော်ဒီပုံလေးတွေကိုတော့ဖြတ်လိုက်မယ်နော် okay layer အသစ်ပွားပါမယ် control J နဲ့ပြီးရင် filter တွေကနေကျွန်တော်တို့ camera raw filter ကိုသွားပါမယ်ဒီနေရာမှာကျွန်တော်တို့ပထမဆုံးဘယ်ကိုသွားမလဲဆိုတော့ calibration ကိုသွားပါမယ် calibration မှာဒီကျွန်တော် red primary ကို50 saturation ကို -50 green primary မှာ hue ကို50 saturation ကို0ထားပါမယ်blue primary မှာ hue ကို -50 saturation ကို +100 okay ဒီဟာ calibration အရင်ထားပြီးရင်ကျွန်တော်တို့ basic ထဲမှာ temperature ကို -10 လောက်ထားပါမယ် okay အဲ့ဒီမှာကျွန်တော်ဒါဆိုရင်ကိုပဲတော်တော်လေးorange and teal effect ဝင်သွားပါပြီမောင်းတဲ့ထင်ကျွန်တော် exposure လေးနည်းနည်းတင်ပါမယ် contrast လေးနည်းနည်းတင်ပါမယ် highlight လေးနည်းနည်းလျှော့ပါမယ် okay နည်းနည်း sharpness လေးဖြစ်အောင်လို့ကျွန်တော် clarity ကို20လောက်ထားပါမယ် vibrance ကို30လောက်ထားပါမယ် detail မှာကျွန်တော် sharpening ကို45ထားပါမယ် noise reduction ကတော့ကျွန်တော်တို့ edit လုပ်လို့ပေါ်လာမဲ့ noise တွေကို short ချဖို့အတွက်ကျွန်တော်20လောက်ထားပါမယ် okay ဒီကျွန်တော် histogram မှာဆိုလို့ရှိရင် highlight များနေတာလေးကိုပြနေတယ်ဆိုတော့ကျွန်တော် highlight နည်းနည်းထပ်လျှော့ပါမယ်ကျွန်တော်တို့ဒီကတော့share ကတော့ကျွန်တော်မဖွင့်တော့ပါဘူး share ကဒီလောက်ဆိုရင်ရပါပြီ okay ဒါဆိုရင် orange and teal effect ဝင်သွားပါပြီအဲ့တော့စောစောကကျွန်တော်ပြင်ထားသလိုဒါက after ပါဒါက before ပါဒါက after ပါ okay ကျွန်တော်နောက်တစ်ပုံကိုပြင်ပြပါမယ်ပြင်ထားတဲ့ပုံကိုကျွန်တော်ဖြတ်လိုက်ပါမယ် delete လုပ်လိုက်ပါမယ် control J နဲ့ကျွန်တော်တို့ layer အသစ်ပွားပါမယ် filter သွားပါမယ် camera raw filter ဖွင့်ပါမယ် calibration သွားပါမယ် red primary ရဲ့ hue ကို50 saturation ကို -50 green primary ရဲ့ hue ကို50 saturation ကို0ပဲထားမယ် blue primary မှာ-50
saturation ကို100ထားပါမယ် okay ပြီးရင်ကျွန်တော်ဒီအပေါ်က basic ထဲမှာသွားပါမယ် basic မှာ temperature ကို minus 10 လောက်ထားကြည့်ပါမယ် okay ပြီးတော့ဒီမှာ histogram မှာ highlight များနေတဲ့အတွက်ကျွန်တော် highlight ကိုလျှော့ပါမယ်အဲ့တော့ကျွန်တော်တို့ clarity ကို sorry clarity ကိုကျွန်တော်20ထားပါမယ်ဒီနေရာမှာ vibrance တို့ saturation တို့တော့ကျွန်တော်မတင်တော့ပါဘူး detail ကို sharpening မှာကျွန်တော်45ထားပါမယ် noise reduction ကတော့ကျွန်တော် edit လုပ်လို့ပေါ်လာမဲ့ noise တွေကို short ချဖို့အတွက်20ထားပါမယ် okay ဒါဆိုရင် orange and teal effect ရပါပြီအဲ့တော့ okay ကျွန်တော်တို့ဒါက after ပါဒါက before ပါဒါက after ပါအဲ့ဒီတော့ကျွန်တော် orange and teal effect ကိုဘယ်လို edit color correction မှာဘယ်လို edit လုပ်တယ်ဆိုတာလေးကျွန်တော်တင်ပြပေးခဲ့တာဖြစ်ပါတယ်ဒီပုံတွေကိုလည်းအောက်မှာ download link ကနေ download ရယူပြီးတော့လေ့ကျင့်နိုင်ပါတယ်အားလုံးကျေနပ်ကြမယ်လို့ညွှန်လင့်ပါတယ်ကျေးဇူးတင်ပါတယ်နောက် tutorial တွေကိုလည်းလာရောက်အားပေးလက်ပါအောင်လို့ဖိတ်ခေါ်ပါတယ်ကျေးဇူးပါ